မွေမြောင်လိုက်အာရှမ်းပြည်နယ်မြောက်ပိုင်းကိုလှူဒါန်းရတဲ့ကုသိုလ်ကောင်းမှုကြောင့်ဒုက္ခခတ်တဲ့ချုပ်ငြိမ်းရာမှနိဗ္ဗာန်သို့အမြန်ရောက်ရှိပါစေဆိုပြီးတော့လေအဲဣဒံမေပုံညာနိဗ္ဗာန်တပစ္စယောဟောတုစတိုင်းမှုတွေကိုပြောကြတယ်ဗျာခမည်းတော်တွေကဟိုကိုမျိုးမကြရေးကိုတက်မကြရေးအခုကံကာကွယ်တာတော့ဟုတ်ပါတယ်ဟောအသက်ဆုံးပြီးတော့တိုင်းပြည်အတွက်ပိဆက်ခြင်းနဲ့စိတ်တွေနဲ့အဲပိဆက်ဖို့ဝမလေးတဲ့သူတွေဆိုတာလည်းကျုပ်ကလက်ခံပါတယ်အဲဒီမဲ့ခမည်းတော်တည်ထားရမှာကခမည်းတော်ရဲ့အဖကတကယ်စစ်တိုက်ခြင်းတာလားတကယ်စစ်အောင်ခြင်းတာလားတကယ်စစ်နိုင်ခြင်းတာလားတကယ်တက်တွေမျိုးတွေကိုလုံခြုံစေခြင်းတာလားခင်ဗျားတို့ပြန်စစ်စောင်းပြီးတော့ခင်ဗျားတို့အဖကိုခင်ဗျားတို့သေချာမေးစည်ရေးခြင်းတွေကတော့ဒီလိုရှိတယ်ကျွန်တော်တို့ပြန်တိုက်ရမှာလားမတိုက်ရဘူးလားပြက်ပြက်သားသားအမိန်ပေးပါလို့တိုက်ရမှာလို့မတိုက်ရမှာလို့တော့မလုပ်ပါနဲ့လို့တိုက်ရမယ်ဆိုရင်လည်းခင်ဗျားတို့လိုအပ်တာတွေအကုန်တောင်းရရဲခါကိုဘလို့ပို့မလဲစစ်ကူကိုဘလို့ပို့မလဲပြစ်ကူကိုဘလို့ပေးမလဲစစ်အခိုးအငွေတွေစစ်ရိတ်စင်ငွေတွေမတန်းခင်ကတည်းကကစစ်အအားကိုဘလောက်ထိအောင်ဖြစ်ပေးမလဲခင်ဗျားတို့လိုချင်တာတွေတောင်းခင်ဗျားတို့ကအမိတ်နာခံမှုတစ္ဆာဆောင်တည်မှုဆိုတဲ့စစ်စည်းကမ်းတွေနဲ့ဟိုတသွေးမတင်းလျှောက်လုံအဲ့တော့ခင်ဗျားတို့တွေမကောက်ဘူးခင်ဗျားတို့ရဲ့လက်အောက်ကစစ်သားတွေပါအကုန်တေးကြတာစစ်သားတွေရဲ့မိသားစုတွေပါအကုန်ဘွားပြက်ကြတာသက်တည်ကြတာအဲ့တော့ခင်ဗျားတို့ကခင်ဗျားတို့ရဲ့အဖကိုသေချာမေးအဖပြက်သက်သက်အမိန်ပေးပါကျွန်တော်တို့တိုက်ရတော့မလားကျွန်တော်တို့တကယ်ခုခံကာကွယ်ရမလားကျွန်တော်တို့တကယ်ခုခံကာကွယ်ရမယ်ဆိုရင်ကျွန်တော်တို့ဓာရီဓာရီလိုတယ်အဖတကယ်ပေးမလားတကယ်တိုက်တဲ့အခါကျမှစစ်ကူလည်းမလားရိတ်ခါလည်းမလားပြစ်ကူလည်းမလားဆိုခင်ဗျားတို့သေတွင်းနဲ့ပို့တာပဲလေခင်ဗျားတို့ကသေတွင်းနဲ့ဆင်းတာပဲလေအဲ့တော့ခင်ဗျားတို့ကသေတွင်းနဲ့ဘာလို့ဆင်းညရတာတော့မေးမပေါ့ခင်ဗျားတို့ရဲ့အဘကဝေဒန္တရာဝေစားလာမသိဘူးအလူတန်းတအားရရောတာဟိုတမျိုးပြီးတမျိုးလူနေတာခင်ဗျားတို့သိရဲ့လားအဲ့တော့ဘာလို့တေချာပြတ်သွားမေးအဖဒီမျိုးရောလှုပ်ဖို့စီရင်နေပါသေးလားပါတယ်ဆိုရင်ကျွန်တော်တို့ကြည်ကြည်ပြူပြူလှုပ်လိုက်ပါမယ်ကျွန်တော်တို့ခုခံကာကွယ်နေတာကအဖရဲ့အလူဒါနကိုအနောက်ရှက်ဖြစ်တယ်လို့မျိုးကြံ့ကြာအောင်ဆွဲထားတယ်လို့မျိုးဖြစ်နေတယ်ကျွန်တော်တို့လည်းအကုသို့ဖြစ်ပါတယ်အဲ့တော့အဖရဲ့အလူဌာနမြတ်အောင်ကျွန်တော်တို့ပေါ်ကြုံမှုကြီးမင်းအောင်လိုင်ကောင်းမှုဆိုတဲ့ကပီးလေးထိုးပြရစေဗျာအလံဖြူထောင်းမယ်စားပေါ်ကြုံမှုကြီးမင်းအောင်လိုင်ကောင်းမှုဆိုတာလေးကိုတက်ပြီးတော့ကျွန်တော်တို့ဆုတ်ခွာပေးပါမယ်အဲ့လိုပြက်ပြက်သားသားမေးပြက်ပြက်သားသားမမေးဘဲနဲ့ခင်ဗျားတို့ရှောက်တိုင်းနဲ့ခင်ဗျားတို့ပဲသေမှာဒါကြုံပြောတာသိချာနားထောင်အဲ့အဲ့လိုတိကျပြတ်သားတဲ့အဖြေရလို့ခင်ဗျားတို့ကဘုဂျုံမူကြီးမင်းအောင်လိုင်းကောင်းမှုဆိုတဲ့အလံတော်ကြီးကိုကပီးထိုးလိုက်တဲ့အခါအဲ့ကျုပ်တို့တွေကလည်းဟောကြားလေရအရက်ပေါ့ရောက်လေရဒေတာကနေပြီးတော့ဘုဂျုံမူကြီးမင်းအောင်လိုင်းအတွက်ပြေစချပြပါမယ်ဘုဇုံမူကြီးမြောင်လိုက်အာရှမ်းပြည်နယ်မြောက်ပိုင်းကိုလှူဒါန်းရတဲ့ကုသိုလ်ကောင်းမှုကြောင့်ဒုက္ခခတ်တဲ့ချုပ်ငြိမ်းရာမှနိဗ္ဗာန်သို့အမြန်ရောက်ရှိပါစေဆိုပြီးတော့လေအဲဣဒံမေပုံညာနိဗ္ဗာနတပစ္စယောဟောတုဆိုပြီးတော့လေအာရှမ်းပြည်မြောက်ပိုင်းကဘယ်ဖြူဟာကုန်းနေဘယ်တမတော်နေဘယ်စစ်တိုင်းနေဘယ်စခန်းနေအဘစတတ်ဒီအလူဒန်းနဲ့ဘယ်လက်နဲ့ဒီလူဒန်းနဲ့ဘယ်မျိုးကြီးလူဒန်းနဲ့ဘယ်မျိုးတွေလူဒန်းနဲ့ဒီလူဒန်းနဲ့ကုသိုလ်ကောင်းမှုစုစုကြောင့်ပူဇော်မူကြီးမေအောင်လိုက်ဒုက္ခခတ်တဲ့ချုပ်ငြိမ်းရာအမှန်နိဗ္ဗာန်သို့အမြန်ရောက်ပါစေလို့ဆုတောင်းပြီးတော့ကျုပ်တို့တို့ရေသက်ချပြီးမယ်နော်